အော်အာဒီကျွန်တော်များသောအဖြစ်리더シップနဲ့ပတ်သက်ပြီးလို့လူအများစုမှာမှားတတ်တဲ့အမြင်လေးတခုဘာများဖြစ်မှာမသိဘူးအလုံးမှားနေကြလားကျွန်တော်ကိုယ်ကမှားနေရအောင်အဲ့တော့အဓိကတော့ဒီ leadership မှာဆိုရင် empathy ပေါ့ကိုချင်းစာစိတ်ရှိဖို့လိုတယ်ကျွန်တော်တို့ကများသောအဖြစ်ကတော့အတ္တနဲ့စတာအတ္တနဲ့စတဲ့အတွက်ကြောင့်မလို့အဲ leader မှာခုနကမနေ့ကကိုပြေခိုင်တို့ရဆရာကြီးပြောသွားတဲ့အချိန်မှာ အများအတွက်လုပ်ရမယ်လို့ပြောတယ်။ဒါပေမဲ့ကျွန်တော်တို့ကအများအတွက်လို့အများအတွက်လို့သာပြောတယ်။ဒါပေမဲ့ကိုယ့်အတွက်ပဲကိုယ်တော့ပြန်ပြန်လှည့်ပဲ။ဘာလို့လဲဆိုတော့ကိုယ်နောက်ကအိမ်ကလည်းအထုတ်ပြည့်အဖြစ်ရအောင်ပေါ့။အဲ့တော့ empathy ကအရင်အရေးကြီးတယ်။ဒါပေမဲ့အ í high ကလည်းအခက်အခဲဆုံးဖြစ်တယ်။ဒီဒီဟာလေးကိုကျွန်တော်တို့ကဟို highlight လုပ်ချင်တယ်။အဲ့တော့ကျွန်တော်မှအများဆုံးကြုံတွေ့ရတာဒါပဲ။ကျွန်တော်ကုရှင်ပစာတဲ့အတွက်ကြောင့်မဟုတ်လို့ကျွန်တော်ရဲ့ကျွန်တော်အရင်ဆုံးကလုတ်ခဲ့တဲ့ဟို company တွေမှလည်းလုတ်ခဲ့တယ် general manager တိလုတ်ခဲ့တယ်။ကုရှင်ပစာကိုကိုယ့်ရဲ့ target ကိုရောက်ဖို့လို့အတွက် leadership mindset မဟုတ်ပဲနဲ့ management mindset နဲ့သွားရယ် plan ပြပြီးသေးဘူးလားဟောရမှာသူတို့ control လို့လုပ်မယ်အဲ leader ဆိုတာကအဲဒီ target ကို achieve ဖြစ်ဖို့ပဲကျွန်တော်စဉ်းစားတယ်ဒီ people တွေရဲ့အဲ guna တော့เนาะ emotion ကိုကျွန်တော်လုံးဝမစဉ်းစားခဲ့ပဲနဲ့ကျွန်တော်ဘာလို့လဲဆိုတော့လစာအများကြီးပေးထားတာဘော့စ်ကအဲ့တော့အဲ့ဒီလစာကိုပို့ပြီးတော့ memo ရဲ့အတွက်ပို့ပြီးတော့သူတို့ကို force တေးခဲ့တဲ့အချိန်မှာအဲ reward တစ်ခုတော့ရခဲ့တယ်ဒါပေမဲ့လူတွေပါမလာဘူးအဲ့ဒီလူတွေလူကောင်းနေရအဲထွက်သွားကြတယ်အဲ့တော့ထွက်သွားကြတဲ့အချိန်မှာကျွန်တော် lesson learn นี่เนี่ยย้ายလိုက်တာก็กูจิ้นสารใส่ไม่ชี้เออだใบเหมือนเลยแค่ตาการกูจิ้นยังสานเนยเลย reset ไม่ได้อ่ะไอ้หนาวปลายมาจนกูจิ้นสารใส่ชี้ออกชี้อะเผ่สีตคูยอกตัว NGO ยอกตัวได้ฉิมมาจนเเตมปอรีโอช่อไล่อย่างน้อยสุดจนตอย้ายในแมเนเจอร์บ่นอออเซมเปียูสูรุชิงยงกันเนยไปยาดตคลาเถวทวซบิยอเอาลุถุตัด ไอ้แต่มาเนาะตะเส้น쇼ไล่ได้เฉยมา NGO ยောက်ตัวได้เฉยมาใส่쇼พี่รอมาอ่าโอเคยาเลยเนาะมาปี้เลยยาได้ผี้ๆเนี่ยเปลยได้เฉยมา reset ตะคู่มาไม่ถั่วละได้เฉยมาจนไฟร์ลุกค่ะพอลุกอ่ะมั้ยตรุไฟร์ลุกมะล่ะโกไฟร์ลุกขํามะล่ะไอ้นี่มาเปลี่ยนพี่ก็จนจ้าชะไล่ได้เฉยมาคุณน่ะร้องอ่ะทาร์เก็ตโกยောက်อองลูกตรุเยเลเวลตะคู่ชื่อตะโจโกเลเวลอ่ะจ้าโกอ่ะมีนนี่ได้ด้วยจอมโผล่โกอ่ะวิชั่นโกมีนได้ตรุอ่ะจ้า နောက်မှနေခဲ့တဲ့အတွက် vision ကိုမမြင်ရတဲ့အချိန်မှာ vision ကိုကောင်းကောင်းမပြောပြထားဘဲနဲ့ကိုလိုချင်တဲ့ target ကိုတရွတ်တိုက်ဆွဲလို့မရဘူးဆိုတာမြင်သွားတယ်။အဲ့ဒီအတွက် empathy နဲ့မင်းတို့မှအခက်အခဲရှိလား။သူတို့အခက်အခဲတွေကိုအရင်နားထောင်ပြီးတော့မှကိုတို့အတွချင်းတဲ့ vision ကို influence လုပ်ပြီးတော့မှဆွဲခေါ်ရဲဟာပိုကောင်းမယ်လို့ကျွန်တော်မြင်လာတယ်။ဒါလေးကိုကျွန်တော် sharing လုပ်